KMU ဒါစီယွန် KNU နေမည်ထဲမှာဇန်နဝါရီလကနေဧပြီလအထိလေးလတာကာလတိုက်ပွဲအတွင်းစစ်ကောင်စီနဲ့ BGF တွေဖက်ကတပ်ရင်းမှု၄ရောက်ပေါင်းဝင်1936ရောက်သေဆုံးပြီး1188ရောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကပြောပါတယ်လေးလတာကာလအတွင်းတိုက်ပွဲပေါင်း1642ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီနဲ့ BGF တွေဖက်ကသေဆုံးခဲ့တဲ့1936ရောက်ထဲမှာတပ်ရင်းမှု၄ရောက်နဲ့ဒုတိယမှု9ရောက်ပါဝင်တယ်လို့ KNU ရဲ့မေလ17ရက်နေ့ထုတ်ပြန်ချက်ထဲမှာတွေ့ရပါတယ်။ KNU အမျိုးသားလူမျိုးရေးတပ်မတော် KNL နဲ့ KNU အမျိုးသားကာကွယ်ရေးတပ် KNDO ဖက်မှလည်းထိခိုက်သေဆုံးမှုတွေရှိခဲ့ပြီးတိုက်ပွဲအတွင်းတိုင်းပြည်နဲ့လူမျိုးအတွက်59ရောက်အတက်ပေးလူခဲ့ရတဲ့အပြင်196ရောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကပြောပါတယ်။